ဦးရဲ့ငကူလေးကလှတယ်လေသူကဟိုအဲ့တော့သူ့ဆရာတတောင်းမယ်တခိုးကြမယ်ဦးရဲ့စီမှာတောင်းရမှာမတွေ့ရင်တော့အခုသိသွားပြီလေဦးရဲ့မအိုတဲ့ဆေးဒါသုံးထားဖြစ်မယ်တောင်းကြမယ်သူကယောဂတွေလည်းကျင့်တယ်ကျန်းမာရေးတွေလည်းအာလုပ်တယ်တရားတွေလည်းထိုင်တယ်အဲ့ဒါကြောင့်ဖြစ်မယ်ထင်တယ်သူတို့နှစ်ယောက်ကလေဟိုဘယ်လိုခေါ်မလဲဇေယိုက်တူတဲ့နှစ်ယောက်သွားပေါင်းတာအဲ့တော့တီတီတီလည်းအဖေအမေညီကိုမောင်နှမအဲ့အနုပညာညီကိုမောင်နှမဆိုသူသွေးသားလို့ချစ်တတ်တော်သူအိုးဝဲတီလေအဲ့လိုမိပစကားကိုတသွေးမသိအဲ့လိုမျက်လုံးလေးနဲ့ကြည့်ရတယ်သူ့အမေဘာဖြစ်ချင်တာတည်းဦးဝဲလားဟဲ့မင်းဟာမကြည့်ရသေးဘူးတော့အတားရအဲ့ဒါတားရအားနဲ့ချက်ကလေအဲ့လိုပိုဒီ messenger ကိုလေအသေးအမဲတွေကြည့်နေရနဲ့အဲ့ဒါတွေမကြည့်ရဘူးဦးဝဲကငကိုလေးကလှရလေငကိုလေးက fashion ကိုအဲ့ဒီဟိုးတခါတော့ဟာအဲ့ဦးဝဲအိမ်မှာအင်ကြီးသွားယူရင်းတဲ့မှာတွေ့တဲ့အခါမှာလေလေဝဲလို့ဝဲလို့အရင်တိုင်းမမပြောင်းလဲဘူးနော်ကလေးမှုရယ်ဆိုလဲအဲ့လိုဘိုက်ကလေးကအဲ့လိုပူလာပြီးတော့ပြီးပြန်ချက်ကလေးထွက်သွားတာပြန်ချက်သွားတယ်ပြန်လာတယ်ဘာမှဟိုသူကလေးမွေးလို့ဝါခွန်တော်ကိုရဝါတုတ်သွားတယ်လို့ဦးဝဲမှာမရှိဘူးဝဲလေဟုတ်လို့လားတဲ့မရတယ်တမိရတယ်ဝဲကိုဦးဝဲတော့တယ်ဦးရတယ်ဟိုလိုမျိုးပေါ့ဘယ်လိုခေါ်မလဲပြောင်းလဲသွားလို့ထင်တယ်ပေါ့အဲ့လိုမျိုးဟဲ့မဟုတ်ဘူးဦးဝဲအရင်တိုင်းပဲလို့အဲ့လိုဆိုသူကဟိုအဲ့တော့သူ့ဆရာတတောင်းမယ်တခိုးကြမယ်ဦးဝဲစီမှာတောင်းရမှာမတွေ့ရင်တော့အခုသိသွားပြီလေဦးဝဲမအိုတဲ့ဆေးဒါသုံးထားဖြစ်မယ်သွားတောင်းကြမယ်သူကယောဂတွေလည်းကျင့်တယ်သူ့ကိုယ်သူဘယ်လိုခေါ်မလဲယောဂတွေလည်းကျင့်တယ်ကျန်းမာရေးတွေလည်းအာလုပ်တယ်တရားတွေလည်းထိုင်တယ်အဲ့ဒါကြောင့်ဖြစ်မယ်ထင်တယ်ဟိုငငယ်လေးတွေကဦးဝဲကလေအာဦးဝဲနဲ့တာရီတို့နဲ့ကားဆရိုက်တယ်ကိုပြေဝါတို့နဲ့အဲ့လိုမျိုးကိုကိုသားတွေရိုက်အဲ့လိုမျိုးဒီယူဇနာပလာဇာတွေဟိုဘာတွေမှာသွားကြတယ်ဆိုလို့ရှိရင်သူကပတ်သက်မကင်ရဘူးအန်တီမီတန်နဲ့ဟိုဟာဟိုဘယ်လိုခေါ်မလဲဆိုတော့သူစားအန်ဒီအန်ဒီမာပေါ့နော်အန်ဒီမာတို့ကအဲ့မှာသူတို့ shopping ထွက်ပြီးလို့ဆိုရင်သူဆိုပါပတ်သက်မပေးဘူးသူကလေအဲ့တော့ကောင်မလေးသူ့နောက်ကလိုက်တဲ့ကောင်မလေးတွေဘာလေးကို roll on လေးတွေဘာလေးဝယ်ပေးခြင်းနဲ့အဲဝယ်ပေးခြင်းနဲ့ခါကြရင်ဦးရလေဟာလာနင်တို့ငါဒါဝယ်ပေးမယ်အဲဝယ်လဲဝယ်ပြီးပတ်သက်ရှင်းရမရှိဘူးပတ်သက်ရှင်းရပြီးဟာဦးရပါပတ်သက်ပါအမလွတ်ပါဦးဝယ်အမလည်းပတ်သက်မကင်ရတော့အဲ့တော့ပတ်သက်မကင်ရပတ်သက်မပါဘူးမပါလဲမှာ shooting မရခေါ်ဟေးအဲ့လိုပတ်စံနေရှင်းခိုင်းရတယ်အဲ့တော့ရှူတင်မှာမုတ်တွေပါနေစမယ်ဆိုတော့မစဝဲဝဲကျွေးမယ်အေးစကြရဲဟာရပါရတက်ရှူတင်လို့ပြီးအဲ့ဒီမှာမရှိတော့ပတ်စံအိကမရှိဘူးအဲ့တော့အဲ့ချီကြပါအောင်တယောက်ဆိုင်ချီကြပါအောင်ဆိုင်ပြတော့ဟာဖြစ်ပေါ့ပြီးရောခါမှာအန်ဒီမာလာအန်ဒီမာပြန်ပေးပေါ့ဝဲဒီဟိုမိဘကိုလဲလေအာတကယ့်ကိုမအေးကိုလဲယူတည်တော့သမီးကောင်းလေးတယောက်ဘာလို့ဆိုတော့အဲ့ဒီမာရဲ့သူရဲ့လေအမျက်လုံးအကြည့်နဲ့တယ်မျက်လုံးလေးကကြည့်ရတဲ့ဦးဝဲလိုကိုမဆက်ကပြောစရာမလိုအဲ့ဟာတွေဒီအဲတာကြီးတို့ရဲ့တူတူမတွေရောဒီနောင်လာနောက်သားတွေရောအကုန်လုံးကအတုခိုးရမဲ့အချက်အခြေကြီးဆုံးအချက်ပေါ့ဒီလိုမျိုးလူမြင်ခွင်းပေါ်မှာသူ့ကိုဟိုဘလို့ခေါ်မလဲဟဲ့နေပါသေးတယ်ညာဖြစ်တယ်လို့ပြောနေစရာမလို तू ကြိုက်ပြီဖြစ်စီမကြိုက်ပြီဖြစ်စီမမေရလဲလို့တောင်တခွန်းပြန်မပြောဘူးအဲ့လိုလေးပဲအဲ့လိုလေးပဲကွယ်ဟိုစင်းနေဆိုလဲအန်ဒီမားဒီဇိုင်းယူနော်ဒီဇိုင်နာပေါ့ကွယ်ဒီအခုခေတ်အခေါ်ဆိုရင်တော့အန်ဒီမားလေးဝဲဒါလေးပဲဝတ်လိုက်ဒီစင်းမှာအာတကားလို့အဆက်တွေများလို့ရှင်လို့ရှင်မမှတ်မိမှာဆိုလို့ဒီငကက်လေးတစ်ခုနဲ့လက်ဆုပ်လေးတစ်ခုဒါပဲဝတ်အဲ့အိတ်ဆိုလဲလုံးပဲဝတ်အဆက်တွေများမှာဆိုလို့အဲ့တော့အဲ့ဒါဆိုလဲတော်လေးဟုတ်မေအဲ့ဒါပဲသူ့မှာဘာကွန်ပလိန်မှမိဘပေါ်မှာမရှိဘူးတကယ်ကိုချစ်စရာကောင်းတယ်သူ့အမပေါ်မှာလည်းမရှိဘူးနော်မမတသက်ပေါ်မှာလည်းအဲ့ဒါကြောင့်မလို့လေအဲသူဘလို့ခေါ်မလဲမွေးလာတဲ့တသမီတွေရာလေလေအာအဲ့လိုမျိုးလိန်မာတဲ့တသမီတွေနောက်ပြီးတော့တီတီကလည်းယောက်ျားကောင်းပေါ့နော်အဲ့တီတီဒီလည်းအဲ့လိုပဲတီတီဒီလည်းအဖေအမေညီကိုမောင်နှမကိုချစ်တတ်တော့တီတီကြတော့အဲ့လိုအဖေမင်းကြီးသူတို့နှစ်ယောက်ကလေဟိုဘလို့ခေါ်မလဲဇရိုက်တူတဲ့နှစ်ယောက်သွားပေါင်းတာအဲ့တော့တီတီဒီလည်းအဖေအမေညီကိုမောင်နှမအဲ့အနုပညာညီကိုမောင်နှမဆိုသူသွေးသားလို့ချစ်တတ်တော့သူဦးဝဲတီလေအဲ့လိုမိပစကားကိုတသွေးမသိအဲ့လိုမျက်လုံးလေးနဲ့ကြည့်ရတယ်သူ့အမေဘာဖြစ်ချင်တာတည်းအမှန်တိုင်းပြောရရင်တော့အာကိုယ့်ရဲ့လုပ်ဖို့ကြိုက်မဲ့အဟောင်းပြန်လုပ်စီခြင်းနဲ့ဒါပေမဲ့လည်းအာဒါပေမဲ့လည်းပြန်လဲလုပ်စီခြင်းနဲ့ပြန်လဲမလုပ်စီခြင်းဘူးပေါ့အဲ့လိုမျိုးပေါ့ဟိုပြန်လုပ်စီခြင်းနဲ့ဆိုတာသူ့ကိုမျှော်လင့်နေတဲ့ချစ်တဲ့တာကြီးတို့ကိုယ်တိုင်တည်းလေရမ်းချစ်ရတဲ့မင်းသမီးတိလက်လေအဲ့တော့လူပညာအလုပ်ကိုပြန်လုပ်စီခြင်းနဲ့မျော်လေးမျော်လေးနဲ့အဲ့လိုမျိုးပေါ့တခါတခါကျတော့လေအနုပညာအလုပ်ကဟိုစိတ်တွေပေါ့နော်စိတ်တွေဒီထဲမှာအာစိတ်တွေထည့်ရတယ်ဘာပဲပြောပြောဒီအနုပညာအလုပ်ကိုလုပ်တယ်ဆိုရင်လူမှုရေးတွေလည်းအများကြီးဆုံးရှုံးကြတယ်ဆုံးရှုံးကြတယ်ဆိုတဲ့အခါကျတော့လုပ်လဲလုပ်စီခြင်းနဲ့မလုပ်လဲမလုပ်စီခြင်းဘူးပေါ့